ဒီမှာအောင်လိုင်းကောက်တော့ဆက်ပြပြီမယ်နော်အောင်လိုင်းကောက်တော့ဆက်ပြပြီဟုတ်လား၄ရောင်ဆန်းဆန်းလေးရဆွဲရဖို့လွယ်ပြီဟုတ်ဒါတွေကအလင်းထည့်ရနေရလေဒါတွေကနှုတ်ထုတ်အောင်နော်ဒါတွေကနှုတ်ထုတ်ပါလေအလင်းထည့်ရနေရလေနော်ကြည့်ရနေရလေရေးချက်တွေကတော့တူလောက်ပါပဲเนาะဒါတွေကရေမျောတာတွေเนาะနှုတ်ထုတ်လိုက်ရောင်ပြန်လေးနှုတ်ထုတ်လိုက်တွေ့လားเนาะเนาะဒီမှာ point ဒီဟောတွေ့လားနှုတ်ထုတ်လိုက်เนาะနှုတ်ထုတ်လိုက်ရတော့ဖြူအလင်းလေးက
ยังเปลี่ยนเต็มว่าอะไรนะถ้าเช่นเราไม่รู้ถ้าเช่นจริงๆเราถ้าผิวเช่นเราอย่างไรถ้าผิวเช่นเราไม่รู้ต้องการให้ยิ้มสวยๆนะที่ว่าน้องดีชอบเท่าไหร่จอเนาะปุ่มปุ่มที่สาจีเนาะเราว่าสอยองเชเทซิวสัตว์เนาะที่จอทำหลุดเราเนาะก็เราลิ้นที่เดียวไปดีกว่าเนาะถ้าวินนกทงไหมอ๋อเจอเนาะถ้าเราโน้ตเราตัวเปลี่ยนเต็มว่าเลยเนาะถ้าจะไปเที่ยวสิฮะเนาะเราตอนปีเราตัดเนาะเราตะคุเนาะเราตะคุถ้าฟ้องแรงตะคุพองในตะคุแทลายตัวเลนที่เรียนนี่อะไรตอนนี้นอกทอดไปตัวเลนลอยเนาะนกทุเรศนกทุเรศปีเปียตัวอะไรนี่เนี่ยเสียเราโอเวอร์สกาลาสั่งยังไม่กาลาเราถามว่าปูวิโออยู่ลงปูจ้วนอ
to my room, boy, toy. No, to what low and no to Saki Milo. Lily Pigi, a donary, a pound dinner, hurry, a limpy lay away. And I'll pull your pound dinner, hurry. Not any. ပြီးပဲအနောက်ဘက်ကကျတော့ရှင်းသွားပြီ။နောက်ဒါကွယ်သွားပြီ။ညာနဲ့ကွယ်သွားတော့ပါ။ဒီဘက်မှာအလေးမရှိတော့အမောင်းမရောက်သွားပြီ။အမောင်းမရောက်သွားတော့ပါရင်ကျတော့အေးအောင်လွှမ်းသွားပြီ။နော်။ဒါကြောင့်အနီတဲကအပြာလေးဖောက်ထည့်ပေးတာ။ Did I change it when I know? Well, I change it your way. No, that's what I beat up with. I know that Tabby looks up the road. Yeah, I
ရှိတယ်ရော opposite ကြီးကြတာများတယ်နော်တော့ဝါလည်းမပြမရမ်းနော်တိုင်းဝါတီယိုရီလေးပဲအဲတီယိုနီနီစရိပ်ပိုင်းရအရေးတကားလေးကြည့်ရည်တာเนาะဒါဘာမှအဟုတ်လာမို့လားနှုတ်ထုတ်တာတွေကပို့ပြီးတော့ထိရောက်လေเนาะဒါကကပြီးဝိုင်းဒီဒီထိုက်စိတ်စံမလို့တော့เนาะဒီက3ထားမှာဗာလဲအောက်လိုင်းမှန်မယ်အောက်လိုင်းမှန်မယ်ရေးချက်တွေမှန်မယ်เนาะဒါစိတ်ရှည်ရတယ်အဆုတ်တဲ့ကိုကြောင်းသုံးရအောင်နော်ရေစရာတခါတခါခဏလေးပဲနော်ရေစရာနဲ့ချစ်ဖို့ကောင်းတယ်ဒါအယောင်လေးပြင်းပြင်းမသုံးတာလေးနော်သူဒီမှာ RGB အယောင်လေးအယောင်ပြင်းပြင်းသုံးထားတယ်ဒါနှုတ်ထုတ်တာလေးသဘောတရားလေးနော်ပုံလေးကြွတ်တက်သွားတယ်နော်